โคโรนาไวรัสကိုအလုံးတူကာကွယ်ရအောင်နော်အိမ်တွင်းမှာပဲနေပါအိမ်တွင်းလေ့ကျင့်ခန်းများပြုလုပ်ပါအာဟာရပြည့်ဝတဲ့စားတောက်များကိုစားပါနေ့စဉ်တောက်ပါအာဟာရပြည့်ဝမှာဗီတိုနေလက်တလို့ဟိုတည်တာတော့ကျမတို့ကွာပေါ့ပြီးယူရမှာမဟုတ်ပါဘူးဟော့စပီတယ်ကွာရန်တင်းထားတဲ့တန်ဖြူစရက်ဆေးရုံကတယောက်ပါသူကမနေ့မနက်9:00နာရီဆက်တာမနက်9:15နာရီဆုံးသွားတာပါအဲ့တော့သူ့မှာကငူတည်းကသူကဟိုနည်းပေါ့နှလုံးရောဂါဖြစ်ရှိတယ်ဒါပေမဲ့နိုင်ငံသားပြန်ဖြစ်တာလေဖျားတယ်ချောင်းဆိုးတယ်အနေငယ်မိုးပြီးတော့ဆေးရုံတက်လာတော့အဲ့လည်းသူ့ကိုပြူးစူးစောင့်ရှောက်ရင်းနဲ့အမားတို့အနေနဲ့ဒီ hospital quarantine နေဖို့ဆက်ပြူရမယ်ဆိုပြီးတော့ဆက်ပြူပြီးတဲ့နောက်ပိုင်းပေါ့နော်ညာဘက်မှာသူကနည်းနည်းမောလာတော့ပေါ့မောလာပြီးတော့နောက်တနေ့မနက်မှာဆုံးရတာပေါ့အဲ့တော့သူတည်ဆုံးရခြင်းအကြောင်းရင်းရတော့အမားတို့ကနှလုံးစိတ်မှိုက်ယူထားတာကတော့သူရဲ့ပင်ကိုအခံပေါ့နော်အခံရှိရဲ့ဒီနှလုံးရောဂါကြောင့်လို့သတ်မှတ်ထားတာပေါ့ဟုတ်ကဲ့ဒီမနေ့ကတယောက်ထပ်ဆုံးတော့ပေါ့နော်သူကတော့တထုံမျိုးနယ်ရပါတထုံမျိုးနယ်ကသူကလည်းဒီလိုပဲ9ရက်နေလောက်ကလေးကတထုံတိုင်းတထုံစီရုံမှာတက်နေတာပေါ့သူကနှဘူခံကသူရဲ့အဆုတ်တီဗီရောဂါပေါ့နော်တော်တော်လေးကိုပြန်နှံ့နေတဲ့အဆုတ်တီယောဂတူရှိတယ်။နောက်ကမှယောဂတူထပ်ရှိတယ်ပေါ့။အဲ့ဒါတွေကိုအမားတို့ကုသနေနေတဲ့ဒီမနေ့မှသူကအမောဖောက်ပြီးတော့ဆုံးရတာပေါ့။အဲ့တော့ဟိုသူ့ကိုကြတော့အမားတို့ကဒီဓာတ်ခွဲနမူနာမရှိရသေးတဲ့ခါကြတော့လေဓာတ်ခွဲနမူနာကိုဆုံးမှန်းယူလိုက်တယ်ပေါ့။ယူပြီးတော့သူ့ရဲ့အလားကိုဖဲစိတ်စစ်စီတော့လေဒီအဆုတ်တစ်ခုလောက်ကတီဗီဆက်ပြောက်လို့ပေါ့နော်။အဲ့ဒါတွေအများကြီးရှိတယ်ပေါ့။အဲ့တော့သူတို့ရဲ့ဒီအမားတို့ဒီပထမမျိုးနဲ့ပေါ့နော်ပထမခရယာစီးမှုရဲ့ဝင်နေတဲ့အမားတို့တို့ကိုဒီတူရဲ့ရိုက်လာမှာပြန်ပြီးတော့တချို့လိုက်တယ်ပေါ့နော်ဒီနေ့နှစ်နာရီရပေါ့အမားတီးတဲ့လောက်ကအဲ့ဒီနှစ်ယောက်ရဲ့နောက်ဒီအရှိကပေါ့နော်ဒီမော်လမြိုင်ဇေယုံကြီးမှာတက်နေတဲ့တန်ဖြူစရက်ဂျင်းရေပေါ့နော်တန်ဖြူစရက်ကပငားရွာနောက်မျိုးသမီးတယောက်ပါသူကတော့အရှိနှစ်ယောက်ကနေဆုံးတာပေါ့သူလဲဒီလိုပါပဲဒီပေါ့အဆုတ်နှစ်ဖက်စလုံးမှာဟာတီဗီယောဂအဆုတ်တီဗီယောဂရှိအဲ့အဲ့ဒီကနေပြီးတော့နမိုနီးယားဝင်လာပါတော့အဲ့ဒီကနေပြီးတော့ဆုံးသွားတော့အဲ့တော့လောဆယ်အမားတို့အနေနဲ့ကဒီပီယူရင်မဟုတ်ဘူးဟော့စပီတယ်ကွာရန်တင်းဆိုရင်ခုနမပြောတဲ့တန်ဖြူစရာကတယောက်ပြီးတော့တထုံကတယောက်เนาะနောက်ဝန်ထမ်းမြိုင်ဆေးရုံကကြတော့ပီယူရင်တတ်မှတ်ထားတဲ့တယောက်၃ယောက်ဆုံးသွားတော့ဟုတ်ပြီချုပ်ဆိုလို့ရှိရင်အမားတို့ကဒီဆယ်ရည်နေတီထုတ်ထားတာရဆိုလို့ရှိရင်ဒီက PUI နေနဲ့ဆေးရုံတင်လိုက်တာကအမားတို့က23ယောက်ရှိပါတယ်ဆေးရုံဆင်းတာ6ယောက်တည်ဆုံးတာ9ယောက်ကျန်တာ10ယောက်